မတမှုမျိုးမှာတမှုမျိုးမှာနေတဲ့လက်လုံးလက်စားကုန်စည်ဈေးတယ်ဖြစ်ပါတယ်ပေါ့နော်အဲကုန်စည်ဈေးတယ်မှာရာသီပေါ်တီးနှံလေးတွေဒီမှာတော့ရောင်းစားတယ်ရင်တော့နန်းဖာလုံတမှုနန်းဖာလုံဈေးဆိုနာမည်ရှိပါပဲနန်းဖာလုံဈေးမှာဈေးရောင်းတယ်နန်းဖာလုံဈေးရလဲဒီကိုဗစ်ကာလကလည်းတောက်လျှောက်ပိတ်ထားလိုက်တာအခုဒီနိုင်ငံကြီးမတည်မချင်ဘူးချင်းကနန်းဖာလုံဈေးကမဖွင့်ကြပါဘူးမဖွင့်တဲ့အခါကျတော့ကျွန်တော်ကတစ်ဖက်ကမ်းမူလီဈေးကိုကျွန်တော်တို့တွားပြီးရောင်းဝယ်လုပ်ကြရတယ်ရင်တော့ဆင်ပြေပြေပါပဲခုနောက်ပိုင်းမှာဒါဘလို့ဖြစ်လာလဲဆိုလို့ရှင်တစ်ဖက်ကမ်းမှာနိုင်ငံရေးအခြေအနေတောင်မလို့နိုင်ငံရေးခုလုံးဟိုစစ်ဘေးရှောင်တွေရဲ့နိုင်ငံရေးခုလုံးတနည်းလူတွေပေါ်များလာတဲ့ခါမှာအဲ့ဘက်မှာအဝင်ထက်တွေတော်လေးတင်းကျပ်လာပါတယ်အဝင်ထက်တွေတင်းကျပ်လာတော့ဘလို့ဖြစ်လာဆိုဒီဈေးတဲ့ဖြစ်တဲ့ဒီမတို့ကတော်တော်လေးခက်ခဲဖြစ်ပါတယ်လို့ခက်ခဲဖြစ်လာလဲဆိုအဲ့ဘက်မှာအဝင်ထက်ပိတ်လိုက်ပြီလဲဆိုရင်ဒီမတို့ကသွားပြီးတော့ဈေးရောင်းရင်းနဲ့ဈေးသွားရောင်းတယ်မနေ့ပိုင်းမှာဈေးသွားရောင်းတယ်ဒီမှာဈေးပြန်လိုက်တစ်ခါကအဲ့ပိတ်လိုက်ပြီးဆိုလို့ရှိရင်ဒီမှာတော့လူကြီးပဲတိတက်တမှုဘက်ကိုပြန်သွားလို့ရတာဒီကုန်ပစ္စည်းတွေကတော့တော့ပေးမထုတ်တော့ဘူးဒီကုန်ပစ္စည်းတွေကိုပြန်ထည့်သွားဖို့ဆိုတော့မဖြစ်နိုင်တဲ့အတွက်အဲ့မှာထားခဲ့ရတယ်လူကိုပဲကျွန်တော်တို့လွတ်ထွက်ရတယ်နောက်နေ့ပြန်သွားရောက်မယ်လို့ရှိကိုရှိရင်လည်းနောက်နေ့ကျရင်နှစ်ရက်ပိတ်တယ်သုံးရက်ပိတ်တယ်ဆိုတော့အဲ့ကုန်ပစ္စည်းတွေကပြန်သွားရောက်တဲ့ခါမှာကျွန်တော်တို့ကဟိုတချို့ဆိုလို့ရှိရင်လုံးဝတုံးစားလို့မရတော့ဘူးအဲ့လိုမျိုးတောင်ကျွန်တော်တို့ကအခက်ခဲအများကြီးရင်ဆိုင်ကြုံတွေ့ရတယ်ကုန်တယ်ဒီဈေးဈေးရောင်းဈေးဝယ်တွေနဲ့တအားစီကားတဲ့အခြေအနေလိုကတော့မတူတော့ဘူးအဲ့ဒါတွေကမရှိတော့ဘူးလုံးဝရက်သွားပြီးတော့ဒီမိုးလေးဒေတာကန်နေစားဖို့တောက်ဖို့ဝယ်တာတော့ရှိတော့တဲ့အတွက်တအားကိုညှော့နေတော့တာကြီးရှိပါဆိုရင်တော့ကျွန်တော်တို့ဒီ73စီစီညင်တမှုတွေရောဒီဆွေဘာပစ္စည်းရှားပါမှုတွေဈေးကြီးမှုတွေနဲ့ရောလုပ်ငန်းတွေကကျွန်တော်တို့တုံးမင်းသမားတွေရက်တည်ဖို့လည်းမလွယ်ပါဘူးတို့ဒီပဲတခြားကိုရောင်းကိုဝယ်ဈေးရောင်းဈေးဝယ်စီးပွားရေးသမားတွေလည်းလုပ်ငန်းလုပ်ဖို့အတွက်ကတအားကိုခက်ခဲပြီးမှစီးပွားပြက်ကတ်နဲ့ကိုကြုံရနိုင်ပါတယ်အငတ်ဘေးတွေပါဆိုက်လာနိုင်ပြီးတော့လုံးဝရက်တန့်သွားနိုင်တဲ့အခြေအနေတွေဖြစ်လာနိုင်ပါတယ်နိုင်ငံရေးအခြေအနေမတည်ငြိမ်မှုတွေလည်းတရက်ဆိုးဝါးတက်ဆိုးဝါးလာတဲ့အခါကျတော့ကျွန်တော်တို့ဒီတမှုမိုးလေးနေဆက်ကုန်တော်ကြီးရောမရက်တန့်ရုံတမဲ့လောက်ပဲဖြစ်သွားမှာလို့ကျွန်တော်